Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာတနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေသုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါတယ်နော်ဟုတ်ကဲ့ဒီနေ့ Sunday နေ့စတင်ပါလာ22ရက်နေ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်ဟုတ်ကဲ့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့နော်တောင်တကုံမြို့နယ်တရားခုံရက်ကွက်အုတ်ချုပ်ရေးမှူးရုံးကိုစစ်ရန်ကုန်စစ်ဒေသခွဲ PRF အဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြည်သူများကိုဖိနှိပ်နှိပ်စက်နေသည့်အုတ်ချုပ်ရေးမှူးများ၏စည်းရုံးများထပ်မံတောင်းခံဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီတောင်တကုံမှာရှိတဲ့အုတ်ချုပ်ရေးမှူးတွေပေါ့နော်ဒီပြက်ကခံလာရတယ်ပေါ့နော်ဒါအပြင်ဒီအုတ်ကြီးတွေရှင်းလင်းတဲ့စီမံကိန်းတွေပေါ့နော်ဆက်လက်ပြီးတော့ထပ်ရှိသေးတဲ့တခြားနယ်ရပေါ့နော်အုတ်ကြီးတွေလည်းထပ်ပြီးရှင်းခံအောင်ဆိုတဲ့အခြေအနေပဲဖြစ်ပါတယ်နော်အားရစရာကောင်းပါနော်ဟုတ်ကျွန်တော်နောက်ထပ်ပေါ့နော်ကြည့်ရမယ့်ဟာတော့ဒီကိုမရကျော်သူနဲ့ကိုမြကျော်သူနဲ့ဒီဆွေးနွေးထားတယ်ပေါ့နော်စစ်ကောင်စီကဘာဖြစ်လို့ဒီ MMDA ကဘာကြောင့်အပြစ်ခတ်ရလိုက်တာလဲပေါ့နော်လာရှိုးရပြီးမှဘာကြောင့်အပြစ်ခတ်ရလိုက်တာလဲဆိုတာကိုတုံ့တက်ထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်တစ်ချက်ချင်းကြည့်လာအောင်နော်အဲဆိုတော့ကျွန်တော်တို့လောလောလတ်လတ်ပဲဖြစ်ထားတဲ့နောက်ထပ်ကိစ္စတစ်ခုပေါ့နော်ဒါကတော့တနေ့ကဒီ MMDA ကိုကန့်ရဲ့ထုတ်ပြန်တယ်ပေါ့နော်ဆိုတော့သူထုတ်ပြန်ချက်တဲမှာတော့စိတ်ဝင်စားစရာကောင်းတဲ့အချက်တွေအများကြီးပါနော်ဒီထဲကမှဒီ NUG နဲ့နိုင်ငံရေးအရာရောစစ်ရေးအရာမပူးပေါင်းဘူးလို့ဆိုတယ်ပေါ့နော်ဆိုတော့ဒီအောင်လဲအများကြီးအဓိပ္ပာယ်တွေဖွင့်ဆိုကြတာလည်းအများကြီးရှိတယ်ပေါ့နော်တချို့ကတော့ဒီအတိုင်းပဲရိုးရှင်းရှင်းပဲနားလည်လိုက်ရမှာလား NUG နဲ့ဒါမပေါင်းတော့ဘူးတချို့ကကြောင့်မဟုတ်ဘူးဒါဒီနောက်ွယ်မှာဟိုဟစ်ဒင်းတွေရှိတယ်ပေါ့နော်မြုပ်ထားတဲ့အဓိပ္ပာယ်တွေရှိတယ်အဲ့ဒါကတော့အဲ့လိုမျိုးဒါအဓိပ္ပာယ်ဖွင့်ကြတာမျိုးလည်းရှိကြတယ်နော်ဆိုတော့အင်ဂျင်နီယာနိုင်ငံရေးအရာကိုစီးရီးယားပူးပေါင်းတော့ဘူးနောက်တစ်ခုကျသူတို့ဆက်ကြောတာဒီဒီမြန်မာအစိုးရနဲ့မဆန့်ကျင်ဘူးဆိုတာမျိုးဒါအတက်တယ်နော်သူတို့ပြောရတာဒါအတက်တယ်နောက်တစ်ခုကကျတော့ဒီကြေညာချက်ထုတ်တာကကျွန်တော်တို့ပြီးခဲ့တဲ့ဒီစက်တင်ဘာ၄ရက်နေ့ကထုတ်တာပါနော်အဲ့ဒါတော့ကျတော့နှစ်ဖက်ကြံမှာပြန်ပြီးတော့ဒီတိုင်းပဲပြန်ထုတ်တာမျိုးပေါ့ဆိုဒီကြားထဲမှာလည်းဆွေးနွေးမှုတွေတွေ့ဆုံမှုတွေရှိကောင်းရှိပါနေတယ်နော်ဒါတော့ကျွန်တော်တို့ပြန်ရအောင်ဆိုတော့သူ့ရဲ့သကလုံးနော်ဒီအင်ဂျင်နီယာနိုင်ငံရေးအရာကိုစီးရီးယားပူးပေါင်းမှုဆိုတဲ့အောင်ကျွန်တော်တို့ဘလို့ပုံစံနဲ့နားလည်ရမှာလဲကျွန်တော်အမြင်ကဒီဟာဘုံကွဲဆိုတော့ဖြစ်သွားတာအမှန်ပဲမပြောမယ်ဆိုလို့ရှိရင်တော့ဒါဟိုတော်တော်လေးဒီအခုဒေါ်လာရေးကြာဒေါ်လာရေးထဲမှာရိုက်ခတ်မှုရှိတယ်ထောက်ပြန်ချက်လို့ပြောလို့ရတာပေါ့ဆမဲဆောကပြောသလိုစက်တင်ဘာလကျမှတစ်ခါထုတ်တယ်၄ရက်နေ့နောက်နှစ်ပတ်လောက်ကြာပြီးတော့တစ်ခါထပ်ထုတ်တယ်ပေါ့နှစ်ပတ်ဆိုတဲ့အချိန်ကတကယ်တမ်းပြောရင်ဒီစာကိုပြန်ထုတ်တယ်မထုတ်တယ်သုံးသပ်လို့တော်တော်လေးလုံလောက်တဲ့အချိန်ပြီးရင်သူတို့ကဒီမူကိုသဘောကျတယ်ဒီတိုင်းထုတ်ပြန်တော့ဘာပြဿနာမှမရှိဘူးဆိုတဲ့သဘောရှိတယ်အဲ့တော့ဟို NUG နဲ့နောက်ွယ်မှာမတော်တော့မဖြစ်လို့ဒီလိုထုတ်လိုက်ရပါတယ်ကွာဆိုတဲ့ဟာမျိုးပြောချင်လဲပြောနိုင်တယ်ပြောချင်မှပဲပြောမယ်ဒါပေမဲ့ပထမဦးဆုံးဒီစာနဲ့ပတ်သက်လို့ကျွန်တော်တို့မပြောခင်ကျွန်တော်တို့မပြောခင်ခုမြောက်ပိုင်းသုံးပေါ်ဒီတဲကိုစစ်တိုက်လာတယ်ဒီတိုက်ပွဲ2029စစ်စင်ရေးကနေစပြီးတော့တိုက်လာတဲ့ဟာမှာကျွန်တော်တို့နားလည်ထားမယ်ချက်တစ်ချက်ရှိတယ်အဲ့ဒါပါလေဆိုလို့ရှိရင်သူကဖက်ဒရယ်ဘော်ကိုမူတည်တယ်ဆိုတဲ့အချက်ပိုပြီးတိကျအောင်ပြောလို့ရှိလို့ရှင်ဒီစစ်က2029ရဲ့အခြေခံအကျဆုံးကမယ်မီပေါ်မှာမူတည်တယ်ဒါကျွန်တော်ယူဆမယ်မီပေါ်မှာမူတည်တယ်အဲ့တော့ဒီ MMDA စာထုတ်တဲ့ဟာကလည်းသူကမယ်မီတွေအကြောင်းကိုသူပြောတယ်ဆိုလိုတာတောင်ကြီးမတိုက်ဘူးမှမလေးမတိုက်ဘူးဆိုရင်အမျိုးဒါပေမဲ့သူမပြောတဲ့ဟာကငါတို့ကိုကံကိုအခြေခံထားမယ်ဆိုရဟာမျိုးငါတို့လာရှိုးကမစုပ်ဘူးဆိုရဟာမျိုးအဲ့ဒါလည်းမပြောဘူးဆိုလိုတဲ့အတိတ်တွေကအခုပြောသမျှဟာတွေအကုန်လုံးထဲမှာအနောက်မှာအရေးကြီးဆုံးဖိုင်ထားတဲ့အချက်ကမယ်မီပဲကျွန်တော်တွက်ကောင်အဲ့တော့ဆိုလိုတာကဘာလဲဆိုတဲ့အခါတော့သူကပြောတယ်ကိုတော့ကာဝယ်မယ်ဆိုတဲ့အချက်အဲ့ဒါကအခုတိန်းထားတဲ့မယ်မီတွေကိုလာတိုက်လို့မရဘူးလို့ဆိုလိုကြတယ်ကျွန်တော်အမြင်တွတ်မြုပ်ထားတဲ့ဟာရှိတယ်ကျွန်တော်ပြောချင်တဲ့အချက်ပြတ်သွားတာမင်းကြီးပဲအဲ့တော့အခုပြစ်ဆက်တိုးပြီးမတိုက်ဘူးတရုတ်ဦးဆောင်တဲ့တရုတ်ကိုဝင်ပြီးငိမ့်ငိုင်းရဲ့အတွက်ဦးဆောင်ပေးပါဆွေးနွေးပေးပါဆိုတဲ့အားလုံးကဒီမင်းကြီးတွေကိုအတိတ်ကြဖြစ်သွားစေတယ်တဲ့အယူဆောင်အတိတ်ကလည်းအဲ့တော့ပထမဦးဆုံးပြောလို့ရတဲ့အချက်က MNDA ဟာအခုလက်ရှိအနေအထားရထားတဲ့မင်းကြီးအနေအထားနဲ့အရင်တုန်းကတိတ်တိတ်ကြကြအရာပဲ MND မဟုတ်ဘူး TNLA တော့လည်းကောင် AA တော့လည်းကောင် NUG နဲ့မိဖက်ဆက်ဆံရေးရှိပေမဲ့အရဝင်ထုတ်ပြန်ထားတာဘာမှမရှိမတွေ့ရဘူးမိဖက်ဆက်ဆံရေးရှိတယ်လို့တော့ကျွန်တော်ယူဆလို့ရဒါပေမဲ့ NUG နဲ့ဖက်လဲတခင်ဆက်ဆံတဲ့ဘာမျိုးဘာမှမရှိခဲ့ဘူးရှင်ဝယ်ရှိလို့ပိတ်တယ်ဟိုဟာလို့တရားလုပ်တယ်ဘာမျိုးလည်းရှိခဲ့တယ်အဲ့တော့ပြောမယ်အေးဆိုလို့ဆိုလို့ရှင် MND ဟာအခုလက်ရှိအခြေအနေအခုလက်ရှိအနေအထားသူတို့ပိုက်လို့ရတာတော့အနေအထားကိုငြိမ်သွားတရုတ်ကဖိအားရှိနေတယ်ဆိုတာက
လုံးဝမလွဲနိုင်တဲ့အချက်ဒါတော့လူတိုင်းလည်းပြောနေတယ်လို့လူတိုင်းလည်းလက်ခံထားတဲ့အချက်အဲ့တော့သူလောက်တဲ့ compromise ကအဲ့ဒါလားဆိုရင်ဟောကျွန်တော်တစ်ချက်စဉ်းစားတယ်အဲ့လိုဖြစ်ခဲ့ပြီဆိုလို့ရှိလို့ရှင်ရင် MNDA ဟာတော်လန်ရေးကိုစန့်ကျင်တာမဟုတ်ပေမဲ့နောက်တလန်ဆုတ်သွားတယ်လို့ကျွန်တော်တို့ယူဆလို့ရတယ်အဲ့လိုဆုတ်သွားတဲ့အတွက်ကြောင့်မလို့ဟိုတော်လန်ရေးမှာပါလာပြီးကြိတ်ခိုက်မှုတွေပတ်သက်မှုတွေရှိမလဲဆိုရင်ဟာတော့နောက်တစ်ပိုင်းဖြစ်တယ်အဲ့တော့ဒါပေမဲ့အရှိမသူတို့ကြေညာခဲ့တဲ့ဟာရှိတယ်။ MNDA ကဒေါ်လာရေးအဆုံးထိလိုက်ပါမယ်ဆိုရဲဟာ။အဲ့ဒါ MNDA တကူလည်းမဟုတ်ဘူး။မြောက်ပိုင်းသုံးပေါ်အားလုံးပူးပေါင်းပြီးကြေညာထားတဲ့ဟာမျိုးပဲ။အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဆလိုတာကပထမကြေညာချက်နဲ့ဒုတိယကြေညာချက်ကြားမှာဘွာဟာချက်ရှိတယ်။အဲ့တော့ပထမကြေညာချက်နဲ့ဒုတိယကြေညာချက်ကြားမှာဘယ်နှလားရှိတော့တကယ်လို့တတိယကြေညာချက်တကူထွက်လာရင်ဟောဒုတိယကြေညာချက်အတိုင်းဖြစ်နေအောင်ပါလားဆိုတာပြောလို့မရပါဘူး။ဒါပေမဲ့တေးကြတာတကူရှိတယ်တို့ကျွန်တော်ထင်တာကလာရှိုးတာမရထားသေးခဲ့ရင် MNDA ကဒီလိုချိန်ကတည်းကထုတ်ချမှာထုတ်မြောက်ပိုင်းသုံးပေါ်ရှိတာမှာတကယ်တမ်းပြောလို့ရှိလို့ရှင်လာရှိုးနာမှာရှိတဲ့ဒီဘောတို့ကြောက်မဲတို့အကုန်လုံးဘက်ကနမ်းမတူတိုင်းနေအစားရှိတယ်ပြန်ဒီနားမှာအားလုံးရှိနေတဲ့အထဲမှာအားလုံးပြိုင်တိုက်နေတဲ့အထဲမှာလာရှိုးတစ်ခုတည်းကို MNDA ကိုဦးဆောင်ပြီးတိုက်ခိုင်းတယ်ဆိုလိုတာမြောက်ပိုင်းသုံးပေါ်ကြားမှာမန်နေတွေကိုခွဲပြီးတိုက်ခိုင်းတဲ့အခြေအနေမှာလာရှိုးကိုတိုက်ဖို့က MNDA ကသူတို့ထဲမှာသူတို့ဆွေးနွေးပွဲထဲမှာသူတို့ဟိုရင်အပေးယူလို့ပြောရမှာအဲ့ထဲမှာအဲ့ခါရသွားတယ်လို့ဆိုရဲပြန်လေကျွန်တော်ယူဆတာအဲ့တော့ပြန်ဖြောက်လိုက်တယ်ဆိုလို့ဆိုလို့ရှိရင် MNDA ကသူကဟို local ဆိုရင်ကျွန်တော်အမြင်လောက်တိုင်း regional ဆိုရင်လာရှုအဲ့နှစ်ချက်ကိုယူလိုက်ပြီးသွား national level ကိုသူကပြန်ဆုတ်သွားအဲ့ဒါဟာအခုတရုတ်ကြေညာနေတာဟာနေအတူတူပဲတရုတ်ကဘာမှမအောင်စီးတားလိုက်တယ်ဆိုအသုံးနှုံးနေတာအခေရန်ပြောလို့ဆိုလို့ရှိရင်သူကရန် critical ဖြစ်လာတယ်ဆိုတော့အပေါင်းဆုံးလေးလို့ကျွန်တော်ယူဆဆိုလိုတာကအမတော်လိုင်းရေးကိုဒီတိုင်းလွတ်တာလို့မရတော့ဆိုရင်အားမသူတုံးနေတာအဲ့တော့တရုတ်ကလည်းစီးတားတဲ့ခါမှာဘာမှပြည်တွင်းရေးမရှုံးနဲ့ဘာမှပြည်ကိုစစ်ပြည်တွင်းစစ်အဖြစ်မခံနိုင်ဘူးအဲ့ဒါ local သူ့အနေနဲ့တာတော့ regional မှာ ASEAN ကနေမျိုးခေထုတ်လို့မရအာဆီယံတွေကသူပိုင်တဲ့နိုင်ငံတွေကိုဆွဲခေါ်ပြီးသူကပြောတာပြီးသွားတဲ့ခါမှာ global မှာပြန်ကြည့်လိုက်တဲ့ခါကျတော့မင်းတို့အမပြည်တွင်နေတဲ့ကိုဝင်ဆုတ်တာဝင်ရှုတ်တာကတော့လက်သိမခံကြွယ်အောင်အဲ့တော့သူကဟိုစီးသုံးတန်ဟာတကယ်တမ်းပြောလို့ရှိရင်ကိုးကန်းကသူကနှစ်စီးတားပြီးတစ်စီးဖြတ်လိုက်တယ်ပေါ့ဗျာကျွန်တော်အဲ့တော့ဟိုဟိုဆော့ဆော့သူတို့ကြင်ညာချက်ကိုကျွန်တော်အဲ့လိုနားလဲတော်လန်ရေးကိုသူကဟိုလုံးလုံးဆုတ်ခွာသွားတယ်တော့မဟုတ်ဘူးသူကကျွန်တော်အမြင်မှာအကူညီပေးလို့တော့ရနိုင်တယ်အဲ့ဒီအကြောင်းတွေသူတို့ဘာမှမပြောတော်လန်ရေးအင်အားစုတွေနဲ့ဘယ်လိုပူးပေါင်းဆောင်ရွက်မလဲဆိုတဲ့ဟာမျိုးတော့သူမပြောဘူးသူပြောတာနောက်ထပ်ထိဆက်နေတယ်တရုတ်ကိုစန့်ကျင်တဲ့လူတွေကိုသူမပေါအောင်လို့ပြောတာဥပမာ AA ကတရုတ်ကိုမစန့်ကျင်တယ် TNL ကမစန့်ကျင်တခြားတော်လိုင်းအင်အားစုတွေကတရုတ်ကိုမစန့်ကျင်ဘူးဆိုရင်မဆက်အလုံးလုံးလို့ရတယ်ဆိုတာရှင်းပြောတယ်ဒါပေမဲ့တရုတ်က NUG တခုတည်းကိုကိုးကန့်စီတာပြတာမင်းတို့ NUG နဲ့တော့မပေါအောင်ဘာဖြစ်လဲဆိုတော့ NUG နဲ့သူနဲ့ဟာ ideologically ဘယ်လိုမှဆက်ဆက်လို့မရအောင် NUG အောင်မြင်သွားတာဟာအောင်မြင်သွားခဲ့ရင်တေးုပ်ပြည်တွင်ကြီးဟာဒီဖက်ပုံပြီးရှုပ်ထွေးလာတယ်ညာရှိ။ဘာလို့လဲတေးုပ်ကတီးဖက်တော့ဘာသူလဲသူလဲတိတ်ထားပါလေ။သူလဲပြဿနာတက်နေတယ်နေနေရှိ။တေးုပ်ကအဲ့လောက်အထိကြော်ကြည့်တယ်လို့ကျွန်တော်ယူဆ။ကဲဒါကတော့သူတို့ရဲ့သုံးသက်ချက်လေးဖြစ်ပါနော်။တော်တော်လေးနားထောင်လို့ကောင်းပါနော်။အဲ့တော့ဘလို့ဆက်ဖြစ်မလဲဆိုတာတော့ကျွန်တော်တို့မသိသေးဘူးနော်။ဒါပေမဲ့လည်းဒီသူတို့ရဲ့ဒီဟို1020ပထမ line ကလေးရဆိုရင်တော့အဲ့လိုမျိုးပေါ့နော်အပြည့်ခက်ရက်တဲ့ဟာတွေကအများနဲ့ပဲချိုးပေါက်လာတာဆိုတော့ပေါ့နော်ပြန်ပြီးတော့ဖြစ်ဖြစ်သွားဖို့လည်းလားလာနေအများကြီးရှိနေပါတော့အဲ့ဒီအကြောင်းကိုပြောထားတယ်ကျွန်မမြင့်ဗီဒီယိုလေးကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ပြီးခဲ့တဲ့ရက်ပိုင်းက MNDAA ကထုတ်ပြန်ချက်တောင်ထုတ်ခဲ့တယ်ခင်ဗျားတို့မှတ်မိမယ်အဲ့ထုတ်ပြန်ချက်တောင်ထုတ်ပြီးတဲ့နောက် MNDAA ကဘာဆက်လုပ်လဲဆိုတော့အခု MNDAA ရဲ့လုပ်ရက်ကဟိုမှာအဲ့ဒီဟို MNDAA ထိချုပ်ထားတယ်ဆိုရင်နေမြန်မာရှိတဲ့ဒေသခံပြည်သူလူအတန်ထွက်လာတယ်အဲ့ဒါသူတို့ဘက်ကတော့ဘာပြောနော်ဒီ MNDAA ရဲ့ဒီစာပေါ်မှာသူတို့လုံးဝအယုံကြည်မရှိဘူးနော်အဲ့ဒါပါလဲဆိုတော့ MNDA ကထုတ်ပြန်ချက်တစ်စောင်းထုတ်ထားတယ်ဗျာခုန NUG တို့ဘာလို့လဲဆေးရောင်ပေါင်းတို့တရုတ်နိုင်ငံငါတို့အကူအညီပါကဲပါငါတို့ညှိနှိုင်းပေးပါငါတို့အေးဆေးလုပ်ပါမယ်တရုတ်ကငါတို့အားကိုးပါတယ်ဆိုတာမျိုးပေါ့ဗျာဆက်ဆက်တဲ့ဟာထုတ်ထားပြီးတော့ဟိုထုတ်ထားတဲ့ကိစ္စပြီးတော့ငါတို့လာမတိုက်နဲ့ငါတို့ကတော့ခံတိုက်မယ်တိုက်ရင်တော့လာခံချပါဘာညာဆိုတာမျိုးခုခံရှိမယ်ပေါ့ဗျာတက်ပြီးမှလူပြောခဲ့တယ်ပေါ့ဗျာ NUG ရဲ့သူထုတ်ပြန် sorry MNDA ထုတ်ပြန်ချက်ပါဆိုတော့အဲ့ဒီ MNDA ထုတ်ပြန်ချက်ရဲ့နောက်ဆက်တွဲထုတ်ပြန်တဲ့နေ့ရဲ့နောက်တစ်နေ့မှပဲMNDA ကဘာလို့စလုပ်လဲဆိုတော့နော်78ရက်နေ့ထုတ်ပြန်တယ်နော်ထုတ်ပြန်ပြီးနောက်တစ်နေ့မှာသူဘာစလုပ်လဲဆိုတော့လာရှိုးမြို့နယ်နမ်ဟူဆိုတဲ့ကျေးရွာအဲ့ရွာမှာလာရှိုးရဲ့နမ်ဟူဆိုတဲ့ကျေးရွာမှာရွာလူကြီးတွေနဲ့ရွာသားတွေကိုခေါ်လိုက်တယ်နော်
ရှမ်းတိုင်းသားတွေရောရှမ်းတိုင်းသားတွေရောကိုခေါ်လိုက်တယ်ခေါ်ပြီးတော့အစည်းအဝေးခေါ်ပြီးတော့မလာမနေရကိုခေါ်တာခေါ်တာခေါ်ပြီးတိုင်းမလို့ဆို MNDA တဲကိုဝင်ရမယ် MNDA တဲဝင်ရမယ်ဆို MNDA ရဲ့တဲကိုမဖြစ်မနေစစ်မှုထမ်းရမယ်လို့ပြောတာက MNDA ရဲ့ဒီအရာရှိအဲ့ဒေတာအရာရှိ comment ဆိုတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကနေပြီးတော့ပြောတယ်မဖြစ်မနေစစ်သားလောက်အောင်တို့ MND စစ်သားလောက်အောင်နော်စစ်မှုမဖြစ်မနေထမ်းအောင်ထမ်းအောင်ဆိုတော့မထမ်းကျင်ဘူးဆိုရင်နဲ့မထမ်းကျင်ဘူးဆိုရင်တော့အဖမ်းခံရမယ်အိမ်နိုင်ရောလာဖမ်းမယ်ရေယူခံအော်ရွာတရွာတိုင်းမှာလူ၄ယောက်စီ MND စီပေးရအဲ့လာရှိုးပတ်ပတ်လေးမှာရှိတဲ့ရွာလေးအကုန်လုံးကရှိတဲ့ရွာတရွာတိုင်းမှာလူ၄ယောက်ပေးရလူ၄ယောက်ဆိုတာစစ်မှုမထမ်းမနေရအောင်တရားဝင်ပေးရမှာ၄ယောက်တရားဝင်ဖမ်းဆပ်ပေါ်တာဆွဲမှာဘယ်ယောက်လဲမသိဘူးဒီကောင်ကအကုန်ပေါ်တာဆွဲတယ်ဆိုတော့စစ်မှုမထမ်းမနေရ၄ယောက်ပေးရမယ်တဲ့တရားဝင်မပေးဘူးဆိုရင်ပေါ်တာလဲဆိုရင်ဆွေးမယ်အကုန်ဖမ်းရင်လည်းဖမ်းမယ်အကုန်ခေါ်တဲ့အထင်ပဲဆိုတော့တို့ယုံကြည်နေတယ်တို့သိနေတယ်လက်ခံနေတယ်ခံစားမိနေတယ်အဲဒါကြောင့်မို့လို့တက်ကတကယ်လာတက်ရင်တို့ခံချနိုင်အောင်လို့လူလို့တယ်လို့တဲ့ခါကျတော့ရှင်းရှင်းပြောရင်တော့ရှမ်းနေရောတခြားပလောင်ရောတခြားဗမာရောဘာကောင်းဒီမှာမထားဘာကောင်းမှနားမလည်အောင်အကုန်လုံးလာခဲ့မင်းတို့ကစစ်မှုထမ်းရတယ်ယူနီဖောင်းကောက်ဝေးပြီးတော့စစ်တပ်ကလာတက်ရင်ခံချတနက်ပေးလိုက်မယ်ချာဆိုတော့ဟိုလူတွေကဘယ်လို့ပြီးတော့ဘုံမှလိုက်တာနော်အဲ့တော့ဒေသခံပြည်သူလူတို့ကစိတ်ညစ်ကြတာပေါ့အကုန်စိတ်ညစ်နေကြတယ်တော်မြန်ပြောနေနော်သူတို့ကြောင့်တနိုင်ငံတော့စိတ်ညစ်နေရတယ်။အတူမြောက်လျှောက်ပြောတဲ့ဒီပြောင်းပြောင်းစားဖွယ်တယ်။ဟိုအချားဒီ MND တွေကအချားနေရာတွေပြောနေနော်။အဲ့ဒီလာရှိုးအပြင်ဆက်ဆက်တဲ့အချားနေရာတွေရွာတွေနဲ့အပေါ်ပိုင်းရွာတွေသူတို့ MND အုပ်ချုပ်ထားတဲ့ရွာတွေမှာရှိတယ်တချို့ရွာတွေဟိုလိုလေစစ်မှုမထမ်းမနေရထမ်းရမယ်ဆိုအလောက်လောက်ထားတယ်။သူစစ်တပ်နဲ့စစ်ကိုတိုက်မှလားဆိုတော့မင်းကိုဖြစ်လာစစ်တပ်နဲ့စစ်တိုက်မယ်ဆိုတဲ့လေးကိုဖြစ်လာ။အဲ့တော့တပ်မတော်အနေနဲ့ကရှင်းပါတယ်။ MND ရဲ့ဒီထုတ်ပြန်ချက်ကြီးကိုကြည့်ပြီးဖေးတက်နေလို့မရဘူး။ရှင်းရှင်းပြောရင်တော့ဖို့သင်းတော့မလားစင်ဖို့အချိန်ခါအကောင်းကြရင်စင်ချလိုက်တော့ဒါပဲရှိတယ်ဘာမှညာတာနေစရာထောက်ထားနေစရာအကြောင်းမရှိဘူးကိုကန့်တွေကိုရှင်းရှင်းပြောရင်တော့ကိုကန့်တပုံတွေကိုပေါ့ဗျာကိုကန့်တွေလို့ပြောရင်ကိုကန့်အေးစေးတဲ့ရန်ကုန်မှာနေတဲ့ကိုကန့်တိုင်းရင်းသားတွေမန္တလေးမှာနေတဲ့ကိုကန့်တိုင်းရင်းသားတွေတို့တကယ်နေထိုင်အခြားကိုကန့်တိုင်းရင်းသားတွေကစိတ်ထဲမှာအောင့်သက်သက်ဖြစ်ဦးမယ်ခင်ဗျားတို့အောင့်သက်သက်မဖြစ်နဲ့ခင်ဗျားတို့ရဲ့မျိုးရိုးကိုတိကျပစ္စည်းစီတာအဲ့ဒီတပုံတွေပဲအဲ့ဒါခင်ဗျားတို့ကိုယ်တိုင်အားပေးထောက်ခံနေရင်ခင်ဗျားတို့ကတပုံအားပေးဖြစ်မယ်ဒါကိုယ့်ဘောကလည်းမမေ့နဲ့နော်အဲ့တော့ထားပါတော့ကိုကံတပုံတွေကိုတော့စစ်တပ်အနေနဲ့ရှင်းရှင်းပြောရရင်တော့နိုင်ငံတော့အစ်စ်တပ်မတော်ဆိုတာဘာလဲဆိုတာသိအောင်ကြောင်းမှန်းကံမှန်းသိအောင်ပြဖို့လိုတယ်ဘယ်ချိန်ပြမလဲမေးကျွန်တော်မသိဘူးခမောင်တိုက်တဲ့ချိန်ပြတော့ပြရမယ်ဟန်ရဲတပြည်ပြည်နဲ့ဘရော့ပြမလဲဟိုနေ့ပြမလို့ဒီနေ့ပြမလို့နဲ့ဘရော့မှမပြတာမျိုးလုံးရှင်တော့အဲ့ဒါတပ်မတော်အနေနဲ့တော့ခင်ဗျားတို့တပ်မတော်အနေနဲ့တမိုင်းမှာခင်ဗျားမင်းတိုင်ရှက်စရာကောင်းသွားလိမ့်မယ်မလုံနဲ့ချပြန်ရှင်းရမယ်ပြောနေရှင်းရှင်းလေးပဲသူတို့ကိုရာဇသံပေးရတယ်တပ်ကရာဇသံပေးရမှာဒါပေမဲ့တပ်ကရာဇသံပေးတာတခါမှမတွေ့ရသေးဘူးကိုကံ MND အုပ်စုတက်ကရာဇံပေးတဲ့တိုက်တိပြည်တိရာဇံပေးတဲ့အလုပ်ကိုလုပ်ရတယ်ဘယ်လိုလုပ်ရလဲပြေပြေလေးပဲရာဇံပေးကိုကံတပုံတက်ဖွဲ့တဲ့အနေနဲ့မင်းတို့ရဲ့ကိုကံကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုနောက်ဘယ်နှစ်ရက်တည်းမှာပြန်ဆုပ်ပါအကုန်ပြန်ဆုပ်တဲမမကြောက်တဲမမမြင်အကုန်ပြန်ဆုပ်ပြီးတော့မင်းတို့ဝင်ရောက်ဖြည့်ဆည်းသွားတဲ့မြို့တွေရဲ့ကုန်ကြစိစစ်ရောချင်းမင်းပြန်ပေးရမယ်စစ်ရောချင်းပေးရမယ်နောက်ပြန်ပြောတယ်ပြောမယ်နော်မင်းတို့ရဲ့ကိုကံကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုထားပါတော့တပတ်တွင်ပြန်ဆုပ်ပါနှစ်ချက်မင်းတို့ဝင်ရောက်တိမ့်ပိုက်ဖြက်စီးသွားခဲ့တဲ့မြို့တွေရဲ့ပျက်စီးဆုံးရှုံးမှုတွေလူတွေတည်ဆုံးမှုတွေအတွက်စစ်ရောကြီးပေးရမယ်။အောက်ကနေလည်းနေသေးတယ်ကြောက်ပြီလားလို့မေးချင်သေးရဲ့နော်။သုံးချက်ကရှေ့ကမင်းတို့လုတ်ခဲ့တဲ့လူတွေအားလုံးကိုပြည်မမှာရှိတဲ့ပြည်သူပြည်သားအားလုံးတိုင်းငံလုံးမှာရှိတဲ့တိုင်းသူပြည်သားအားလုံးကိုတရားဝင်တောင်းပန်ရမယ်။နိုင်ငံတကာကနေလည်းနိုင်ငံတကာကိုတည်ပေးရမယ်နိုင်ငံပြည်သူတောင်းပန်ရမယ်။အဲ့သုံးချက်ကိုလုတ်ပေးပြီးရင်မင်းတို့နဲ့ငါတို့ရှင်းရှင်းပြောရရင်တော့ NCA တိုင်းစကားပြောမယ်။ NCA စကားပြောမယ်ပြီးရင်မင်းတို့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာမှာမင်းတို့ဆက်လက်ပြီးတော့နေထိုင်ခွင့်ပေးမယ်ဒေတာအမှန်နော်သူဆက်မတိုက်ပါဘူးဆိုရင်ကြီးညာချက်ထွက်လာတော့မှသူကတော်တော်လေးဝမ်းသာနေတာပါနော်အဲ့တော့အခုမှဒါတိ့အာကိုနဲ့စိတ်ရောကြီးတွေပါရှောက်ပြောနေတာပါနော်နေထိုင်ခွင့်ပေးပြီးတော့မင်းတို့ရဲ့အုပ်ချုပ်ရေးရန်တရားကိုပြည်တော်စုရဲ့ထဲကိုအားတို့ဥပဒေအရပေါင်းထည့်ပေးမယ်ဥပဒေအရနော်ပေါင်းထည့်ပေးမယ်အဲ့ဒီတည်းနောက်ထပ်မဖြစ်မနေမင်းတို့လုပ်ပြမယ်နောက်ထပ်တစ်ချက်ကမင်းတို့ရဲ့လက်နက်တွေကိုအကန့်နိုင်ငံတော်ကတက်ဆင်ခွင့်ပေးတဲ့ပမာဏပဲတက်ဆင်ရမယ်ကျန်တာအကုန်ဖြုတ်ပေးရမယ်အဲ့လိုကြီးညာနေလို့ကျင်ညာတဲ့အတိုင်းလိုက်နိုင်အောင်ဟိုကအုံတော့မရှိတဲ့လူတော့ဖို့မနဲ့အဲ့လိုကျင်ညာပြရနိုင်ငံတော်ကဒါမဲ့အဲ့ကျင်ညာချက်ကကျွန်တော်တသက်မြင်ရပါမလားတော့ဩလက်ရှိတက်မလို့လက်ရှိတက်မလို့ခေါင်းဆောင်နဲ့ဖွဲ့စည်းရေးစဉ်းစားဖို့စဉ်းစားနည်းရဆိုရင်ကျွန်တော်တသက်တော့မြင်ရပါမှာမဟုတ်နော်နောက်တော့ကျွန်တော်ပြောဂျီယိုလေးပဲကျွန်တော်ဆိုစဉ်းစားတယ်ကျွန်တော်ကနိုင်ငံခေါင်းဆောင်တယောက်ဆိုပါစို့ပေါ့နော်ဥပမာဆိုရင်ကျွန်တော်ဘာလုပ်မလဲလို့မေးဒီလောက်ပြကျွန်တော်ထပါတော့ကျွန်တော်အဲ့နိုင်ငံခေါင်းဆောင်တယောက်ကျွန်တော်ကလေဒီအာဏာယူထားမိပြီဆိုတော့ဒါလောက်နိုင်ငံလူတွေကပွက်လို့ရအောင်ပြဿနာပေါင်းတော့ကိုယ်အကောင်းမမြင်မထားတာဘလို့မှကိုယ်ဘလို့လို့လို့ခင်ဗျာပြုံမဲ့ပြဘလို့ပဲလုပ်ပြပြရှိသမျှပုံကောင်းကြီးပေးလဲခင်ဗျာအကောင်းကိုမမြင်နိုင်တဲ့အတွက်နိုင်ငံတကာလည်းအကောင်းမမြင်ထားတယ်โอเคကိုယ်လောရမယ်အလုပ်ကိုရဲဝင်ဒီချိန်မှာလောရတော့ပြရတာလုပ်ခဲ့ရင်နောက်မျိုးဆက်က
အမြဲတမ်းအမှတ်ရနေတယ်။ဟာငါတို့ပြပြီးဝါခေါင်းဆောင်တွေကိုလည်းငါတို့ဒီဘက်ကအတိမဲ့ပြတာပြပြီးမင်းတို့ဝါအနေနဲ့လူတထောင်ထက်မပိုတော့လက်နက်တပ်ဆင်မှုကိုလုံးဝလက်မခံဘူးဖြုံသိမ်းပါမင်းတို့အချိန်6လဆိုတော့6လ3လဆိုတော့3လပေးမယ်အချိန်အဲ့ဒီအတွင်းမှာမင်းတို့လက်နက်တပ်ဆင်မှုဖြုံသိမ်းအချိန်6လပေးမယ်6လတုန်းကမင်းတို့လက်နက်တပ်ဆင်မှုလူတထောင်မဲ့လက်နက်တပ်ဆင်မှုပေးမယ်မင်းတို့ဒေသနေနေလုံးချုံကြီးအတွက်နေနေစိုးပြောက်လို့စိုးမိုးကြီးအတွက်လုပ်ဖို့တဲ့လူတထောင်ကိုလက်နက်တပ်ဖွဲ့ပေးမယ်ဟုတ်ကဲ့နောက်တဲ့တရင်တစ်ပုတ်ကတော့နော်ဝါတူကဥဆောင်တဲ့ပြူစောရီဖွဲ့ရရက်20အတွင်းမှာအင်ဂျီပေါင်း600ကိုရွာစင်းနဲ့မီးရှို့နေတယ်ဆိုတဲ့တရင်လေးကိုကျွန်တော်နားထောင်ကြည့်လာနော်တော်ရက်ဆက်တဲ့ဖွဲ့ဖြစ်ပါနော်ပြည်သူတွေရဲ့အိုးရစိုင်းတိုင်းကမ်းလူမျိုးတွေကကြီးရွာတွေကိုတင်ကန်းဝဝါတူရဲ့ပြူစောရီတွေကစတင်ပါလာဆန်းကစလို့ရွာစင်းနဲ့မီးရှို့ရာရက်20အတွင်းရွာဆယ်ရွာကျော်ကအင်ဂျီ600ဝန်းကျင်မီးလောင်ပျက်စီးခဲ့တယ်ရက်20အင်ဂျီ600နော်ကမ်းလူမျိုးနယ်ဒေသခံတရင်ကြီးမျိုးတွေကပြောပါတယ်တင်ကန်းဝဝါတော့လောက်အောင်ကံပြစတိတွေဟာကံလူမျိုးနဲ့အတန်းစီဘောတဲကုံဘိုကုံစုပုတ်ကုံတပြေတာလေးတပြေတာကြီးရှမ်းတဲ့မဲတဲ့ညောင်းလေမင်းကုံမကုံပေလေပင့်တာအဆရှိတဲ့ကြီးရွာတွေကိုစတင်ပါလာဆန်းကစပြီးစတင်ပါ20ရက်ဒီကနေ့ဒီနေ့စဉ်ရွာစံလက်မရှိတာဖြစ်တယ်လို့ဆိုပါရယ်ဟိုကတရားမရှိတီးတန်လိုက်တဲ့ပုံစံမျိုးကိုတီးတန်မရှိတဲ့ဟာတီးတန်အဖွဲကိုကွဲထားတဲ့သဘောရှိပြစတိအဖွဲ့ရာစတင်ပါ20ရက်ဒီကနေ့မှာလဲဗဇီလေးရွာကိုရောက်ရှိနေတယ်လို့ဒီသက္ကနီကပြောပါဗါးဝါတဝလောက်ကံပြစတိအဖွဲ့ရဲ့ရွာစင်လက်မိရှုဖြစ်စီမှုမှာတရွာကျန်းအလိုက်လောင်ကျွမ်းဖြစ်စီမှုစင်းရင်မတိရပါမယ်အကျံပြင်းအပြင်တရွာကိုအနည်းဆုံးအင်ဂျီ60 90ခန်းမိရှုဖြစ်စီခံရပြီးအင်ဂျီ120ခန်းရှိတဲ့ပေးလေကြီးရွာမှာတော့အင်ဂျီ100ကျော်မိရှုဖြစ်စီခံခဲ့ရတယ်လို့ဆိုပါဗါးအကုန်လုံးကတော့ကို60 90လောက်တော့အများကြီးပါတယ်ဟိုတရွာကိုလေအင်ချောတဲ့ကုနေတဲ့ဆိုတော့အာကျွန်တော်တို့ကမန်းကြီးပေါ်မနေမှမြန်ကြတာပါအဲ့ဒီဖက်ဒီွာရီရ။ဦးအားသလို့ရင်အင်ဂျီလေးမှာ100ကျော်ရှိတာအဲ့ဒါ120လောက်ရှိမှာနော်။အင်ဂျီ120လောက်ရှိမှာအဲ့ဒါဘယ်နှလုံးညွှန်လဲ15လုံး90ကျော်နဲ့ကောင်းတာ။ဒါပေလေပေါ့။အဲ့မဲတယ်လို့ပါလဲဒီကနေ့ဒီတိုင်းပဲ။ပြန်နေရတယ်သူတို့ဟာပြန်နေဆိုတာလဲဟိုအတွင်းကလောင်ပြီးတော့အမြင်မကောင်းဘူး။ရှုပ်ရှုပ်ပြေးတာ။အတော့ရောရှူတာတော့အကုန်ရှူတာပဲဒါမှမလောင်နေတာပေါ့ဘာတော့လောက်ကံပြူစိုးတိတွေဟာကံလူမျိုးနဲ့အတွင်ကကြေးရွာတွေကိုရွာစံလက်မိရှုဖြစ်စီုံတမကကြေးရွာတွေထဲမြေမြုံမိုင်းတွေထောင်ထားခဲ့တာကြောင့်တစ္ဆက်ကံပြည်သူတွေရွာတွေပြန်တော်ရစ်ဆက်နော်မိုင်းမိုင်းတော့ထောင်ခဲ့တယ်အချိန်မီဆေးမကုနိုင်တာကြောင့်တွတ်တွလင်းတည်ဆုံးတာခြေောက်ဖြစ်ပစ်လိုက်ရတာမျိုးတွေလည်းရှိတယ်လို့ဆိုပါတယ်အဲ့ကောင်ကမြေမြုံမိုင်းကြောင့်မူကကျွန်တော်တို့ကြားရတာကအဝါရှိတယ်ကခုနကဦးရှိဦးတော့ရှိတယ်ဒီချိုးလေကြတော့မိမိကြောက်ခုလို့ရှိတော့ဒီနေ့မပူနိုင်လို့အသုံးဆုံးပါလေရတယ်ရှိတယ်ချိုးလေကြတော့ဒါတော့ခြေတော့ကတော့ဒါတော့ပြီးတဲ့အချိန်မှာခြေတော့ကတော့ဖျက်ရတာများတော့ဟုတ်ချိုးလေကရိုးရိုးမပူနိုင်လို့ခါကြတော့လမ်းရှိပြန်ကြတာနဲ့ပါနေဆိုတော့ဒီမိုင်းရဲ့အားကြောင့်ဘုလားမလို့အဲ့ဒါဆုံးနေတာလည်းဆုံးပြူစောတိတွေထောင်ထားခဲ့တဲ့မြေမိုင်းနင်းပြီလို့တပြေတာကြီးညောင်းလေမကုံမင်းကုံစတဲ့ခြေရော်တွေကဒေသခံပြည်သူလေးဦးတည်ဆုံးတယ်လို့ဆိုပါရယ်ဒီငုံမိသားတွေကဒီလိုလောလောထယ်တော့ပြီးသေးဘူးလေပဲနားထောင်ထားတယ်ဗာညာစားတော့ဟုတ်လားဒီလိုအစ်စ်တက်နေမိမှာဖြစ်ကြတာဖြစ်ကြတာဦးအဲ့မှာတန်ရတဲ့ဟာကြီးခြေတော်ဖြစ်တဲ့ရတွေပဲရှိတော့ဒီတန်နေနေအဲ့မှာဟိုပေးလဲတယောက်ကြီးရတာလဲရှိရရိတ်ဟိုဟာအင်းပြန်ပြီးတော့မှဆံမိုင်းတင်နေတဲ့အဲ့ဒါတက်နေမိတာပဲအဲ့ဒါဟိုဆွတ်ချောင်းတော့လေဆွတ်ချောင်းတော့ဆံပြန်းယူတာဆံပြန်းယူနေတဲ့ခဏလေးပြန်မိနေတော့ဗျအဲ့ဒါဆိုင်ကနေတော့တာအဲ့ဒါမိတာကမိုင်းတနေမိတာကသူစာရေးပါလို့သူတက်တာလေဒေတာခန့်တချို့ကတော့ရွာထဲဝင်ပြီးပစ္စည်းပြန်ယူတာတွေရှိပေမဲ့အများစုကတော့လက်ရှိချိန်အထိရွာထဲပြန်ဝင်ကြသေးဘူးလို့ဆိုပါတယ်ဆရာနာသိမ့်ပြီးနောက်နိုင်ငံတော်ကမြို့ရွာတွေကိုစေုပ်စုကစင်းနေလူရဲ့မိရှုဖြစ်စီရာ၃နှစ်ကျော်အတွင်းအေဂျီတတိန်းကျော်ဖြစ်စီခဲ့ပြီးကမ္ဘူမြို့နယ်အပါအဝင်စကိုင်းတိုင်းအတွင်းနေ9000ကျော်မိရှုဖြစ်စီခံရကအများဆုံးမိရှုခံရတဲ့တိုင်းဖြစ်တယ်လို့စေုပ်စုရဲ့လူခွန်ရေးချုပ်ပေါမှုတွေကိုမှတ်တမ်းပြုစုဖော်ပြနေတဲ့ဒေတာဖော်မြန်မာကထုတ်ပြန်ထားပါဗျ။ဟုတ်ကဲ့ဒါလေးကတော့အသွားရဲ့ယူဆောင်းဖွဲ့ဒီမီရှုတွေမှတ်တမ်းလေးဖြစ်ပါတယ်နော်။ဟုတ်ကျွန်တော်နောက်ထပ်ပါနော်ဦးနာငယ်ရဲ့ဒီခစ်တရဲ့ဒီ This Week အစီအစဉ်လေးကျွန်တော်ချက်သွားကြည့်လာနော်။ဒီတစ်ပတ်ထက်ဖြစ်သွားတဲ့အကြောင်းအရာတွေတက်ကအရင်ဆုံးရွေးထုတ်ပြီးပြောရရင်တော့ဗျတပွားဆန်းအရှင်လက်လက်ပိတ်တက်ကြီးအဖြစ်အကြီးအကျယ်ပုံဖော်နေတဲ့ကလင်ကကြီးအရှုံးမမဲအောင်နိုင်တဲ့အကြံဖက်စစ်အုပ်စုတိုက်ဟာနိုင်ငံတော်ဝန်ကရေဘေးတင်ပြည်သူတွေကိုတောင်မှ
တို့ဘေးကျင်တဲ့သူကိုပဲလှူရမယ်ဆိုတဲ့အချိုးနဲ့ဒါစီပိတ်ပင်တာတွေအလူပစ္စည်းတွေကိုတို့စီမှာထားခဲ့ခိုင်းပြီးဖျက်ယူထားတာတွေလုံနေပြန်တာကိုလည်းပြည်သူတွေအားလုံးသိပြီးသားဖြစ်မှာပါဒါကတော့ပြီးခဲ့တဲ့အပတ်ကတည်းကပြည်တွင်းရောပြည်ပမှာပါရှိနေတဲ့မြန်မာပြည်သူတွေအားလုံးကြမှာရေဘေးကိစ္စကတော်လန်ရေးဘက်ကပဲဖြစ်ဖြစ်စစ်တပ်ဘက်ကသူတွေပဲဖြစ်ဖြစ်အကုန်လုံးနဲ့သက်ဆိုင်နေတဲ့အရေးကိစ္စဖြစ်တာကြောင့်ပြည်တွင်းပြည်ပအလောင်းဘောဆောင်ကပြည်သူတွေအားလုံးဟာတက်နိုင်တဲ့ဘက်ကကုညီလှူဒန်းမှုတွေလုပ်နေတဲ့အချိန်ပိတ်တာတကြီးရဲ့ခေါင်းဆောင်ကလိုင်ကကြက်မဲ့အောင်လည်းအကျံဖတ်စစ်အုပ်စုတတိုက်ကနေမြေလုံးကြုံကြီးအကြောင်းပြပြီးဟိုနေရာမလှူရဘူးဒီနေရာမလှူရဘူးသူတို့စီမာပဲထားခဲ့ရမယ်ဆိုပြီးလိုက်လံပိတ်ပင်နေတော့တာပေါ့ဗျာတကယ်ကိုကြက်တရေရောက်တဲ့အဖွဲစည်းလို့ကျွန်တော်ပြောရင်အလွန်ဖြစ်မယ်အခုတပတ်ထဲမှာပဲမြေသားတောင်ကူရေတားရှိမြို့နယ်တွေအပါအဝင်နေရာတော်တော်များများမှာရေဘေးကူကြီးတွေအတွက်လာရောက်လှူဒန်းတဲ့ project အဖွဲတွေနဲ့အလှူရှင်တွေစီကနေအဲ့ဒီမြို့နယ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အုပ်ချုပ်ရေးမှုဘာမှုညာမှုဆိုတဲ့သူတွေကလှူဒန်းမဲ့ပစ္စည်းတွေအားလုံးကိုနေမြေလုံးချုပ်ရေးရသူတို့စီမှာထားခဲ့ခိုင်းပြီးသူတို့ကမှတစ်စစ်တပ်ကအစီစဉ်နဲ့ပြန်လူပေးမယ်လှူမဲ့ပစ္စည်းကိုအကုန်လုံးထားခဲ့ကိုယ်တိုင်လှူခွင့်မရှိဘူးဆိုပြီးပိတ်ပင်ထားတဲ့အတွက်တကယ်ရေဘေးတည်နေတဲ့ပြည်သူတွေစီတွားခွင့်မရတဲ့သူတွေဟာနေရာတော်တော်များများမှာလှူတဲ့သူတွေကြုံနေကြရတယ်လို့မြေပြင်မှာကြုံတွေ့ခဲ့ရတဲ့အလှူရှင်ကိုယ်တိုင်ကျွန်တော်တို့ကိုလှမ်းပြောထားတာပေါ့ဗျာကဲအဲ့ဒါသာကြည့်တော့သူတို့စစ်တပ်အစီစဉ်နဲ့လှူမဲ့ဆိုကြတဲ့ကသူတို့ပေးခြင်းနဲ့သူကိုပေးမယ်ပေးခြင်းမှလည်းပေးမယ်ဆိုတဲ့သဘောဖြစ်သွားပြီရခိုင်ပြည်နယ်ကမုတ်ခမုံတိုင်းတုန်းကဆိုရင်လေဒီလိုပဲအလှူရှင်တွေတွားလှူတဲ့ကားတွေကိုစစ်တပ်ဂိတ်တွေကနေပေးမဝင်မဲ့တားထားတဲ့အတွက်နောက်ဆုံးကုလသမဂ္ဂလူအဖွဲ့စည်းကတော့စာထုတ်ပြီးဒါစီပိတ်ပင်ဒါတွေမလုပ်ဖို့ပြောရတဲ့အတိတ်ကိုကလင်ကကြစ်မင်းအောင်လေးကောက်ကြည့်ရုံမှမှုတွေဟာအတိုင်းသားပေါ်လွင်ခဲ့ပြီးဖြစ်တာပေါ့ဗျာတကယ်တကယ်ကြတော့တိုင်းပြည်အာဏာသုံးရက်ကိုတခိုးတမျှလို့လူယူထားပြီးမှဒီလိုတဘာဝဘေးနဲ့ပတ်သက်တာတွေကိုကြတော့ကြိုတင်တတိပေးတာလည်းဘာမှမရှိသလိုဖြစ်လာတော့လေဘာမှမမေရရလှုပ်ပေးတာလည်းမရှိဒီနေရာမှာလှုပ်ပေးတယ်ပြောလို့သူတို့ပတ်စံနဲ့လှုပ်ခိုင်းနေတဲ့ထင်နေအောင်မယ်တိုင်းပြည်မှာရှိတဲ့တော်လန်ရေးဘက်ရောစစ်တပ်ဘက်ရောနှစ်ဖက်စလုံးကပြည်သူတွေအားလုံးနဲ့တတ်ဆိုင်နေတိုင်းပြည်ရဲ့ဘန်နာနဲ့ချင်းစိုးကလက်ရှိအာဏာသုံးရက်ကင်ထားတဲ့သူတွေကဒီလိုသဘာဝဘေးတွေနဲ့ပတ်သက်လာရင်ပြည်သူတွေအတွက်လှုပ်ကိုလှုပ်ပေးရမယ်တာဝန်ရှိတာပေါ့ဗျာဒါပေမဲ့ကလိန်ကကြည့်အကျံဖတ်စစ်အုပ်စုကတော့ကယ်ဆယ်ရေးအတွက်အသုံးပြုရမယ်ယဟန်ရင်တွေကိုလည်းပြည်သူတွေကိုဘုံကျဲတပ်ပြတ်ဖို့အတွက်သာသုံးနေတဲ့အတွက်ဒီပြည်မှာရေဘေးကြောင့်မသေးသင့်မဲ့သိဆုံးခဲ့ရတဲ့သူတွေဟာကလေးသူငယ်တွေပါဝင်လူကြီးလူလက်အရွယ်မရွေးတုနဲ့ဒိတ်ကိုရှိနေပြီနေအိမ်တွေဆိုတာလေတချို့နေရာတွေဆိုတရွာလုံးပျောက်သွားတဲ့အထီကိုဖြစ်ခဲ့တာပေါ့လေဒါတွေကဘာကြောင့်လဲရှင်းပါလေဗျာပြည်သူတွေကိုရန်သူလို့သဘောထားတဲ့ကလိန်ကကြစ်မဲ့အောင်လည်းအချမ်းဖတ်စစ်အုပ်စုဟာပြည်သူဆိုတာသူတို့အတွက်ဘာမှအရေးမကြီးတဲ့သူတွေလို့သတ်မှတ်ထားပြီသူတို့ပြောတာလုပ်သူတို့ကြွေးတာစားသူတို့ခိုင်းတဲ့အတိုင်းနေအချိုးမပြင်းဖမ်းမဲ့တတ်မဲ့ရေဘေးမဖြစ်တော့ကလေးသူငယ်ပါမကြံဘုံကျဲတပ်ပြတ်နေတဲ့သူတွေကဟမ်ရေဘေးဖြစ်လို့ပြည်သူတွေသေးတယ်သူတို့ကပိုတော့ဝမ်းသာနေတဲ့အစားအသောက်တွေဖြစ်ပြီးအနည်းစားဆုံးထိုင်းနိုင်ငံကိုပဲကြည့်ရင်တော့သူတို့နိုင်ငံရေဘေးကြုံတဲ့ချိန်စနစ်ကောင်းရှိနေတဲ့အတွက်အာဏာပိုင်တွေကပဲသူတို့ရဲ့ပြည်သူတွေကိုကယ်ဆယ်ရှိတာကဲမုံတိုင်းပြီးသွားတော့လဲပြန်လဲထူထောင်တာတွေကိုအကုန်လုံးအာဏာပိုင်တွေကပဲလုပ်ဆရာရှိတာလုပ်သွားပြီကျွန်တော်တို့နိုင်ငံမှာကတခြားနိုင်ငံတွေထက်တယံဇာတာအကုန်လုံးပေါ်များတဲ့နိုင်ငံဖြစ်တဲ့အပြင်ထိုင်းနိုင်ငံကတော့ကျွန်တော်တို့စီကနေရေနံနဲ့သဘာဝတန်ဝင်ပြန်ဝင်သုံးရတဲ့အထိရှိနေပြီမယ်။အဲ့ဒီလိုတိုင်းပြည်ရဲ့ပြည်သူဗန္ဓာတွေဟာနှစ်ပေါင်းများစွာမြန်မာပြည်သူတွေမခံစားရပဲခေတ်ဆက်ဆက်စစ်တပ်ကောင်းဆောင်ပိုင်းတွေကပဲအစီအနှစ်တွေအကုန်သိမ်းကျုံယူနေကြပြီ။အခုလိုသဘာဝဘေးတွေလည်းကြုံရောသူတို့ကပြန်ပြီးစီးပွားရေးလုပ်ငန်းရှင်တွေကိုအလှူငွေတွေမဖြစ်မနေထည့်ရမယ်ဆိုပြီးတော့အမိန်ပေးလိုက်နိုင်ငံတကာကအကူအညီတွေရအောင်ချိတ်ဆက်ရမယ်ဆိုပြီးတော့ပါဟန်ဆောင်ပန်ဆောင်နေရခိုင်ပြည်နယ်ကမိုးခမုန်တိုင်းတုန်းကလို့ဟိုလိုလိုဒီလိုလိုခံရေးပြတ်တပ်ပုံတွေရိုက်ရင်းနဲ့ခတ်တီတီနဲ့မျက်နှာပြောင်တိုက်ပြီးတော့ကိုတောင်းခိုင်းလိုက်နေလက်တွေမှာတော့ပြည်သူတွေစီဘာမှမရောက်ပဲတကယ်မြေပြင်ကအလွားပေါင်းစုံမှရှိတဲ့ပြည်တွင်းပြည်ပအလှူရှင်တွေအမှုပညာရှင်တွေကအစားပုံစံမျိုးစုံနဲ့ထွက်ပြီးမျက်နှာငယ်တွေနဲ့အလှူခံနေရတယ်လို့ရလာတဲ့အလှူခံပစ္စည်းတွေကိုရေပေးတင်ပြည်သူတွေစီတွားလှူမယ်ဆိုတော့လေဟိုမှာမလှူရဘူးဒီမှာမလှူရဘူးဆိုပြီးလိုက်လံပိတ်ပင်နေတဲ့အထိကဘာချက်တည်းအယုတ်ဆုံးအကုသိုလ်တက်ကြီးဖြစ်နေတယ်။ကလိန်ကကြည့်အရှုံမမဲ့အောင်လည်းအချမ်းဖတ်စစ်အုပ်စုတသားကြီးလုံးကတော့မသေးခင်ကတည်းကအပေါက်နဲ့တထောင်ထောင်ထွက်ပြီ။နောင်လာမဲ့ခေတ်ဆက်ဆက်မှလည်းအယုတ်ညံ့ဆုံးစစ်တပ်ဖြစ်ပျောစမတ်တွင်သွားတော့မယ်။သမိုင်းရဲ့အမိုက်ပုံတွေကိုသူတို့ကိုယ်တိုင်ဒလိုက်ကောက်ခွေးထိုးစင်နေပြီပေါ့ဗျာ။ကဲမြန်မာပြည်မှာစစ်တပ်မရှိရင်ဘာဖြစ်သွားမလဲလို့မေးနေတဲ့သူတွေအတွက်စစ်တပ်ရှိတဲ့မြို့တွေမှာပဲခိုးဆိုလူရဲမှုတွေအပြင်ဓမြဟိတ်ဓမြဆိုတာ ਨੇ ဟမ်စစ်တပ်ကမွေးထားတဲ့လူမိုက်ပခိုးချဘိုးတွေ ਨੇ ပြူစော့တီတွေဖြစ်နေတာကဘာကြောင့်လဲလို့တော့ပြန်မေးရမလို့ဖြစ်နေပြီပေါ့ဗျာဒါကတော့ပြည်သူတွေအားလုံးသိတဲ့အတိုင်းတိုင်းပြည်အနာကိုတခိုးဓမြဆန်ဆန် ਨੇ မတရားလူယူထားတဲ့အကြမ်းဖက်စစ်ရှုံးသမားမဲအောင်လည်းငါစာပြီးတခိုးဓမြစိတ်တဲ့ ਨੇ ရှေးဆောင်နှံ့ပြလှုပ်နေတဲ့အတွက်
ရှေ့ကသွားတဲ့နွားကဖြောင်းဖြောင်းမသွားတော့နောက်ကလိုက်တဲ့နွားကဖြောင်းဖြောင်းမလိုက်ဆိုလို့သူလောက်ခံအစင်းစင်းကနေဟိုးအောက်ခြေကပြူစော့တီဆိုတဲ့သူတွေကပါမြို့ပေါ်တွေမှာရွှေဆိုင်တွေကိုဓမြတိုက်တဲ့အထိလက်ရဲဇရဲဖြစ်လာကြပြီပေါ့ဗျာပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့နဲ့11ရက်နေ့တွေမှာနှစ်ရက်ဇက်တိုက်မန္တလေးမြို့ပေါ်ကချောင်းချောင်းရွှေဆိုင်ပိုင်ရှင်ရဲ့အိမ်နဲ့ပြည်ကြီးတကုံမြို့နယ်ကကြီးရက်ကွက်ကဦးရဲလင်းရွှေရဲ့နေအိမ်ကိုဓမြတိုက်မှုတွေဖြစ်သွားတာကိုလည်းပြည်သူတွေအားလုံးသိပြီးသားဖြစ်မှာပါအေးဒီနေရာမှာပြောချင်တာကအဲ့ဒီဓမြတိုက်တဲ့သူတွေကိုဖမ်းဆီးရမိပြီဆိုပြီးစစ်ကောင်စီကဓာတ်ပုံတွေနဲ့တကွာထုတ်ပြန်လိုက်ရောအဲ့ဒီဓာတ်ပုံတွေကသူတွေကစစ်ကောင်စီရဲ့မန္တလေးလက်ပတ်ကထဲမှာတင်နန့်ဆင်းထားတဲ့ပြူစော့တီတွေဖြစ်နေတယ်လို့ဒေသခံတရင်ချင်းတွေကကျွန်တော်တို့ကိုလှမ်းပြောထားတဲ့အပြင်ဖမ်းမိတာကလည်းသူတို့ပြူစော့တီအချင်းချင်းတရင်ပြန်ပေးလို့ဖမ်းမိထားတယ်ဗျာကဲမှန်တယ်ရောဒီကိစ္စနဲ့ပတ်သက်ပြီးတခြားတရင်မီဒီယာတွေမှာလည်းအဲ့ဒီမန္တလေးမြို့ကဓမြတိုက်တဲ့သူတွေဟာပြူစော့တီကောင်းဆောင်တင်ငန်းဘုတ်ပေါက်ကိုတော်ဆိုသူရဲ့တပည့်တွေဖြစ်နေတယ်ဆိုပြီးတော့ပါအတိအသင့်ပေါ်ပြနေကြတာကိုလည်းကျွန်တော်တို့တွေ့ရတာပေါ့လေအဲ့ဒီမှာပေါ့ကိုတော့ဆိုတဲ့သူကလည်းအဲ့ဒီဓမြတိုက်တဲ့သူတွေဟာသူ့တပည့်ပြုံစောတီပဲဖြစ်နေတယ်ဆိုတာကိုလိုင်းပေါ်တက်ပြီးပြောဆိုထားတယ်အပြင်ညဲတွေကဘာလို့ဓမြမှုဆိုပြီးတော့ထုတ်ပြန်တာလဲအကျွေးတောင်းတာပါဘာဖြစ်တယ်ညဖြစ်တယ်ဆိုပြီးတော့ရဲတွေကတော့အပြစ်တင်ပြောဆိုနေပြန်ပါရောဗျာကဲအခုတော့ဘယ်နဲ့ရှိစာအကျံဖန်စစ်အုပ်စုအဖိုးကတော့ဒေါ်လန်ရဲ့တက်တွေကိုကြောက်လို့ပြုံစောတီတွေကိုမွေထားကမှာမွေဘွေကပိုက်ပိုက်မိရတာအဖြစ်နေပြီကြာကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆို့ဆို့တယ်လို့ဖြစ်နေပြီမန္တလေးမြို့ကိုတော်လိုင်းရဲတပ်တွေလာတိုက်တာမတိုက်တာကနောက်လောလောဆယ်မြို့ကိုကာကွယ်မယ်ဆိုတဲ့ခေါင်းစဉ်နဲ့ပြူစော့တီတွေကအရင်ဓမြတိုက်နေကြပြီအခုဆိုရင်အဲ့ဒီပြူစော့တီခေါင်းဆောင်ပေါက်ကိုတော်ဆိုတဲ့သူကိုတော်မန္တလေးဓမြမှုအတွက်စစ်တပ်နဲ့ရဲကအကူကြီးတွားတောင်းရတယ်ဆိုပဲကြည်လဲလှုပ်ပါမောင်ကာလူရဆိုတလို့အတော်တော့ခန့်နေပြီပေါ့ဗျာဆိုတော့ဒါနဲ့ပတ်သက်ပြီးအဲ့ဒီပြူစော့တီခေါင်းဆောင်ပေါက်ကိုတော်ဆိုတဲ့သူပြောထားတဲ့ဗီဒီယိုတွေကအပိုင်းလေးကိုကျွန်တော်တို့နားထောင်ကြည့်အောင်ဗျာဒီပြည်ကြီးလူကွယ်နဲ့မှာဓမြမှုတွေကျွန်တော်ချစ်ရောက်ဖြစ်တယ်တမှုမှမမိကြဘူးအရင်တစ်ခါဓမြမှုတုန်းကဦးစင်းကဦးစင်းစီကိုလာတယ်ဦးစင်းကခုံပုံးနဲ့ကုညုံးနဲ့ဓမြမှုဖန်သွားလို့ဦးစင်းပြောလိုက်တာရှင်းရှင်းလေးဟွန်းအဲ့ဒီကအောင်မြေတာတန်ခရိုင်ရဲဟုတ်ရဲကိုကိုတို့မေးလိုက်တိုင်းရလူတွေမေးလိုက်အဲ့ဒီဓမြမှုလူတွေလိုက်မနေနဲ့အာရဲတဲ့ရလို့ဦးစင်းပြောလိုက်တယ်ဝန်နန်းတဲ့ရလို့ဦးစင်းပြောလိုက်တယ်တပတ်တော့ကြာခဏတော့လိုက်တက်မိတာပဲအပုံစံအနေထားကိုဦးစင်းကြည့်လိုက်တယ်လှုပ်ရှားမှုအနေထားကိုကြည့်လိုက်တယ်လေခေါင်းဆောင်လာတဲ့သူရဲ့အနေထားကိုကြည့်လိုက်တယ်လေကဲကျွန်တော်ပြောရင်အလွန်ဖြစ်မယ်အခုတော့သူတို့ကိုယ်တိုင်မဲ့ဓမြတိုက်တဲ့သူတွေဟာစစ်တပ်အုပ်စုဖြစ်နေတာကိုအတိုင်းသားဝန်ခံနေကြပြီ။မွေမွေချင်းချင်းချင်းဆိုသလိုတက္ကိုဓမြအချင်းချင်းအပွေးမြင်အပင်သိနေကြတာပေါ့ဗျာ။ဒါတွေကိုကြည့်ချင်းအဖြစ်။လက်ရှိတမိုင်းဝင်းစစ်ရှုံးမှာမဲအောင်လင်ကစားပြီးအပေါင်းပါအချမ်းပတ်စစ်အုပ်စုတပ်တိုက်လုံးအပြင်ဟိုးအောက်ခြေကအယိုရင်မြှောက်နေတဲ့စစ်တပ်လော်ဘီတွေနဲ့စစ်တပ်ထောက်ခံတဲ့သူတွေအဆုတ်ပြောလိုက်ရင်တော့တိုင်းပြည်အတွက်ဆိုတဲ့စကားလုံးကိုမျက်နှာဖုံးလို့ဆွတ်ပြီးသူတို့ကပဲကာကွယ်နေတဲ့ရောင်ရောင်နဲ့လက်တွေမှာတော့သူတို့စစ်တက်ရှိတဲ့မြို့တွေမှာသာရာဇဝတ်မှုပေါင်းစုံနဲ့ကြီးလန့်စားစားဘဝတွေရောက်နေကြတယ်အရှုံးရက်ကွက်ကြီးဖြစ်နေမှန်းတီတီကြီးနဲ့ကိုသူတို့ရဲ့လက်တဆုပ်စားလူတစုကောင်းစားရေးအတွက်အရှက်သိက်ကတော့ဇာမမရှိတော့ပဲအာနာကိုမရရတဲ့နိနဲ့ဝိုင်းမိအတင်းအဓမ္မကုတ်ကက်ဖတ်တွေနေကြပြီမဲ့နိုင်ငံတော်စစ်နဲ့တော်လည်ရေးအဆုံးသက်တိုက်ပွဲတွေကြမှာသူတို့ရဲ့ဇကွက်တွေပါပျောက်တော့မယ်ဆိုတာကိုရင်တဆော့ဆော့နဲ့တိလာကြပြီဖြစ်တဲ့အတွက်တိုင်းပြည်တွေကရှိသမျှရသမျှအကုန်လုံးကိုအမဲပြတ်သလိုလူရက်နေကြတဲ့ခွေးယူတတိုက်လို့ဖြစ်နေကြတာကိုလည်းကျွန်တော်တို့အတိုင်းသားမြင်နေရတာဖြစ်တဲ့အတွက်မြန်မာပြည်မှာစစ်တပ်မရှိရင်ဘာဖြစ်သွားမလဲလို့မေးနေကြတဲ့သူတွေကိုလက်ရှိစစ်တပ်ကြောင့်မြန်မာပြည်ဘာဖြစ်နေတယ်လဲဆိုတာကိုပြန်မေးရမလို့ဖြစ်နေပြီပေါ့ဗျာကဲအရှာကြကြီးနိုလာဘီတို့ခုံအုပ်တော့မယ်လို့ဆိုပြီးအွန်လိုင်းပေါ်မှာရွှေပမြေပြင်မှာလက်ဒတ်ဆုပ်လို့ဖြစ်နေတယ်။သမိုင်းဝင်စစ်ရှုံးသမားမင်းအွန်လိုင်းနဲ့တခုတည်းများဆက်ဆက်ဆုပ်ပြတ်တက်နေတဲ့လက်နီးဆုပ်တက်ကြီးဟာ။တို့ရဲ့ခေအဆက်ဆက်အစင်လာရှိပါလေဆိုတဲ့ဘီယူရင်ကစေတက်ကတူတွေတော့ DNA PDF ပူပေါက်တက်တွေလာတိုက်ရင်ချက်ချင်းပြောင်းရွှေ့ဖို့ကြိုတင်စီမံခိုင်းထားတဲ့အထိခွေးနေရမရဖြစ်နေတဲ့အကြောင်းကိုလည်းပြည်သူတွေအားလုံးသိပြီးသားဖြစ်မှာပါ။ဒါကတော့အခုလက်ရှိဘီယူရင်မြို့ကို DNA နဲ့ PDF ပူပေါက်တက်တွေကလာတိုက်ပြီဆိုတာနဲ့အဲ့ဒီမှာရှိတဲ့စစ်တက္ကသိုလ်နဲ့စစ်မီးပညာတက္ကသိုလ်နှစ်ခုကိုချက်ချင်းပြောင်းရွှေ့ဖို့အတွက်စေကောင်းစီဘက်ကကြိုတင်စီမံထားခိုင်းနေရတဲ့အခြေအနေရောက်နေတယ်လို့ပြောတဲ့စစ်တက်တည်ရင်းမြစ်ကိုတိုင်ကကျွန်တော်တို့ကိုလှမ်းပြောထားတာပေါ့ဗျာ။ကဲဘယ်နဲ့ရှိတာပြောတော့အာရှကြကြီးနှုတ်လာပြီဆိုခုံအုပ်တော့မယ်ဆိုလက်တွေမှာတော့ခုံအုပ်ဖို့နေနေတာတာဟိုကလာတော့မတိုက်ရသေးဘူးကြေးဖို့ပြင်နေကြတယ်ကြားရောင်ဆောင်သောခွေးယူတွေလိုဖြစ်နေပြီပေါ့ဗျာ။ဘယ်နဲ့ဗျာတော်လိုင်းရဲ့တက်တွေကလာတော့မတိုက်ရသေးဘူးအရှုံးစိတ်ကြီးကြိုဝင်နေတဲ့စစ်အုပ်စုတိုက်ဟာဘလို့ပဲဖြစ်ဖြစ်သူတို့ရှုံးမယ်ဆိုတာကိုကြိုသိနေတယ်လို့ပုံစံနဲ့သူတို့ရဲ့ခေအဆက်ဆက်စစ်ဘိုးတွေမွေးထုတ်ပေးပါတယ်ဆိုတဲ့စေတက္ကသိုလ်ကျောင်းမီတော်ပြောင်းရွှေ့ဖို့ကြိုတင်စီမံထားရပြီဆိုတော့တမိုင်းဝဲစစ်ရှုံးသမားမဲအောင်လိုက်နဲ့အရှုံးသမားစစ်အုပ်စုတိုက်လို့အတွက်
မတိုက်ခင်ကပြင်းနေပြီဆိုတဲ့ဇကားကြီးကဇက်ရှိန်တဖြည်းဖြည်းမြင်လာပြီစေတကတော့အလုံးလိုက်ကြီးရွှေ့လို့များရရင်ခေါင်းပေါ်ရွက်ပြီးမပြေးမလာတော့မသိပါဘူးဗျာအတော်တော့စိုးနေပြီဘယ်လိုပဲဖြစ်ဖြစ်ပြောချင်တာကလက်ရှိသမိုင်းဝင်စရှုံးမှာမင်းအောင်လိုက်နေအကျံဖက်အရှုံးမှာဆုပ်အဆုပ်တိုက်လို့ဟာအပြင်မှာဘလောက်ပဲဟန်တလုံးပန်တလုံးပြီးနေဘာစစ်စင်ရေးညာစစ်စင်ရေးတွေလုံမယ်ဆိုပြီးဟိတ်လုံး၆လုံးတွေတုံးတုံးလက်တွေအခြေအနေရသူတို့စစ်တပ်ရဲ့တိုက်တန်းရှုံးနေတဲ့ပကတိအခြေအနေကိုသူတို့ကိုယ်တိုင်သိနေတယ်အပြင်ညီပြင်းမှာလဲအောင်စိတ်အပြည့်နဲ့ရဲ့ရင်တောက်ပတ်နေတဲ့တော်လိုင်းကြီးတပ်တွေကိုဘလို့မှမရှင်းနိုင်တော့ပဲလေရင်နဲ့ပြေကူပေးနေတာတော့မြို့ပေါင်း80ကျော်ပါတော့မူသွားတဲ့အခြေအနေပြီးကြောင့်သူတို့ဘလောက်ပဲဟန်ဆောင်ပန်းဆောင်တွေလှုပ်လှုပ်ဘလောက်ပဲစစ်သားတစ်တွေစူဆောင်းစူဆောင်းဘယ်နိုင်ငံကဘလို့လက်နက်တွေပဲမှားမှားသူတို့မှာလူသာရှိပြီးအောင်စိတ်မရှိတဲ့ကြောက်တက်ကြီးအဖြစ်နေပဲဟမ်တမိုင်းဝင်းစေရှုံးသမားမင်းအောင်လိုက်နဲ့အကျံဖက်စစ်အုပ်စုတစ်တိုင်လုံးကတော့အတန်သာရှိပြီးအဆန်မရှိတဲ့တကြံအမြောက်လို့သာဖြည့်သွားပြီပေါ့ဗျာဟုတ်ကဲ့ဒီမနက်ပတ်အတွက်သတင်းလေးကဒီလောက်ပဲဖြစ်ပါရဲ့နော်အစားဆုံးကြည့်ပြသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ခြင်းပြည့်စုံပြီးတော့မိစားမင်းအောင်လိုက်ရဲ့စစ်ကပ်ပြီးရေးပြီးမုံတိုင်းပြီးဘေးမြေမြေမှာကင်းဝေးကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ